ဟေးယောဝလုံးပဲမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့ February 26ရက်နေ့ရက်မနက်ပိုင်းအထူးသတင်းမြောက်ကိုကျွန်တော်ကလိုရင်းတူနဲ့ပထမဆုံးတိဆက်သွားမှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စကြရအောင်စကိုင်းတိုင်းကလေးမြောက်နဲ့စကန့်ကန်ကြီးကန်တာယောတို့ရှိစစ်ကောင်စီတပ်စခန်း3ခုကိုတိုက်ခိုက်သိမ်းပိတ်ကစစ်ပူမှု2ဦးအပါအဝင်15ကောင်တေဆုံးပြီးလက်နက်ခေယမ်းများတင်းစီရရှိတယ်လို့သိရပါတယ်ကောင်းလိုက်တဲ့တင်းနောက်တင်းပခုတိုင်းပြည်သူများကိုဖမ်းဆီးနှိပ်စက်တပ်ဖြတ်နေသည့်အုတ်ဖူမြုပ်စခဖယုံဘုံပောက်ကိုပြီးမီးလောင်ပြကြသည်ဟုသိရပါတယ်ကောင်းလိုက်တဲ့တင်းနောက်တင်းမန္တလေးအောင်ပင်လေမှာအစင်းအကြောင်းပြပြီးလူငယ်စေဦးကိုစစ်တပ်ကဖမ်းဆီးတယ်လို့သိရပါတယ်နောက်တင်း KNU ထင်းချောက်ရနေမယ်တွေကအယက်သားပြည်သူတွေရဲ့နေအိမ်တွေကိုစစ်တပ်ကလက်နက်ကြီးများဖြင့်ပိကတ်တိုက်ခိုက်တယ်လို့သိရပါတယ်စစ်ခွေးတွေငါလုံးမသားနောက်တင်းထိုင်းနိုင်ငံကမြန်မာစစ်ပေးရှောင်နဲ့ဒုက္ခသည်တွေကိုအကူအငီပေးအပ်မဲ့အစီအစဉ်ကိုမလမစတင်မယ်လို့ထိုင်းနိုင်ငံအခြေစိတ်မီဒီယာတချို့မှဖော်ပြထားပါတယ်ကောင်းလိုက်တဲ့တင်းနောက်တင်းမန္တလေးခရိုင်အမှတ်3 PDF တပ်ရင်းမှရွှေပြည်စုံကမ်ပင်းမှအလှူငွေနဲ့ဝယ်ယူထားတဲ့လက်နက်ကြီးရန်ပစ္စည်းတွေကိုထုတ်ဖို့စီရဲလောက်ဆောင်မှုတွေဆက်လက်အရှိန်မိသွားမယ်လို့မန္တလေး PDF ကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်း AOT တိုင်းပတင်တကတူမှစစ်တင်တန်းတက်သူများကိုအိမ်ပြန်ခွင့်မပေးဘဲစစ်တပ်တွင်းမှသာနေခိုင်းပြီးလိုအပ်တဲ့စစ်ပွဲမီပင်ပေါ်မှာပူဖို့စစ်တွင်းထဲမှာနေခိုင်းတာဖြစ်တယ်လို့လည်းသိရှိရပါတယ်။ကောင်းလိုက်တဲ့တင်းစိတ်မကောင်းပါဘူး။နောက်တင်းရခိုင်တွေတည်ဆုံသွားသည့်အောက်ခြေတပ်မိသားစုဝင်များ၏အခြေအနေမှန်ကိုစစ်ကောင်စီကအတိပေးချင်းမရှိဘဲစစ်တိတ်ခိုင်းထားကပြုတ်ဆုံးတိတ်ဆုံးတက်ဖွဲ့ဝင်များ၏မိသားစုဝင်အချို့အာဟာရပြက်လက်ရွက်ရန်ကုန်တောက်ရောက်ရှိနေတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းထိုင်းမင်ရှိမြန်မာစစ်ကောင်စီစန့်ကျင်ရေးအဖွဲ့တွေရဲ့လှောက်ရှားမှုတွေကိုအနီးကပ်စောင့်ကြည့်နေတယ်လို့ထိုင်းဝန်ကြီးပြောဆိုထားပါတယ်။ထိုင်းမှာရှိတဲ့သူငယ်ချင်းတွေသတိထားကြပါ။နောက်တင်းကချင်ပြည်နယ်မန်စီစစ်ဘေးဒုက္ခသည်15ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးတယ်လို့သိရပါတယ်။စိတ်မကောင်းပါဘူး။ငါလုံးမသားစစ်ခွေးတွေနောက်တင်းထဝေမှာတိုက်ပွဲကြောင့်ဒေသက2000ကျော်ထွက်ပြေးရတယ်လို့သိရပါတယ်။စိတ်မကောင်းပါဘူး။နောက်တင်းတနင်္သာရီတိုင်းမတ္တာမြို့နေ၌ဟင်းသာရေးစခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းစုခွာသွားတယ်လို့သိရပါတယ်။ခွေးပြီးဝက်ပြီးပြီးကြတာပေါ့ကွာ။ကောင်းလိုက်တဲ့တင်းFebruary 26ရက်နေ့ရမနေ့ပိုင်းအထူးသတင်းကတော့ဒီလောက်ပါပဲ။ဒါဒါဆိုရင်တော့ရခိုင်ကရံပေးမြို့မှာတင်းစီရရှိခဲ့တဲ့လက်နက်ကြီးများကိုတစ်ချက်လောက်ကြီးစုကြရအောင်။အောက်မှာစာတန်းလေးပြည့်စုံရေးထားပါတယ်။မိုက်တယ်နော်။ရခိုင်တွေရထားတာလက်နက်တွေကနေရမဟုတ်တော့ဘူးနော်။ဒီလောက်လက်နက်ကြီးများရှိတာကူကွာ။တကားမှလည်းအောင်ပွေးမခံဖူးဖူးစစ်ခွေးတွေစိတ်တော့မကောင်းဘူး။ဒီလောက်ရှိတာနဲ့ခွေးပြီးဝက်ပြီးပြီးနေကြတာနော်နိုင်ငံချက်ပြန်စစ်ခွေးတွေလည်းများလားဟမ်ကြည့်ကြပါဦးသူတို့မတုံးတက်လို့ဖြစ်မိတင်ပါတယ်သူတို့နော်ဒီမှာသူတို့ပစ္စည်းတွေဟမ်ဦးမိတ်ဆော်ရီနော်မိတ်တယ်မိတ်တယ်မန္တလေးမှာနေ့ခင်းမှာပေါ်တာဆွေးလောက်ထွက်ပြီးနေတဲ့ဗီဒီယိုကိုတစ်ချက်လောက်ကြည့်စုကြရအောင်ဟောပါစာတန်းရေးထားတယ်နော်မန္တလေးကြောက်ဝိုင်းလားကြောက်ဝိုင်းမှာပီတူလူထုလက်ခွေးပြီးပြီးအောင်တို့တော့လူပြီးခိုင်းနေကြတာကွာနော်တနာရှာကောင်းပါတယ်ကွာကျွန်တော်တို့နိုင်ငံကသူတို့လူခွေးပြီးဝပြီးပြီးခိုင်းတာပြီးသူလူထုကိုတကယ်ပြောတာနော်ဒီစစ်ခွေးလောက်ရတွေကတော့ဆိုင်တွေလည်းပိတ်ကြတယ်ကွာဒီမှာချင်းဆင်မကောင်းဘူးကွာရဆက်တယ်ဗျာရဆက်တယ်ကွာစစ်ခွေးတွေစစ်ခွေးတွေကတခြားနိုင်ငံမှာခွေးပြီးဝက်ပြီးပြီးလို့ပြည်သူတွေလည်းခွေးပြီးဝက်ပြီးပြီးခိုင်းတာသူတို့လောရက်တွေကတနာဆရာကောင်းတယ်ဆစ်ဆရာလည်းကောင်းပါတယ်ကဲနောက်ဗီဒီယိုမှာတော့ကိုနေမျိုးရင်းတစ်ချက်လောက်ကြည့်စုကြရအောင်ဟ
ဒါဆိုမိုင်းကွဲထားတဲ့လက္ခဏာရှိတဲ့မိုင်းကျင်းရတစ်ခုပေါ့ကျွန်တော်ခု Greenie ပြည်နယ်ရဲ့မြို့တစ်ခုရောက်နေတယ်ပေါ့မြို့နေရာတော့ကျွန်တော်မပြောတော့ဘူးတော်တော်ဆွန့်ပစ်ထားတာအင်းဒီကမြို့ခံတွေအကုန်လုံးကစစ်ဆောင်စခန်းတွေတွားနေတာတော့အနည်းဆုံး2နှစ်ခွဲလောက်တော့ရှိပြီပေါ့မြို့အိမ်တွေရဲ့အခြေအနေကိုကြည့်လိုက်ပါအကုန်လုံးခြုံနေထူထပ်ပြီးတော့လမ်းတွေအကုန်လုံးပိတ်ဆို့ဘယ်အိမ်မှကောင်းကောင်းရှင်းလင်းလင်းမမြင်ရတော့လူမနေတာ2နှစ်ကြာကြာကြာသွားတော့တော့သူ့ရဲ့တဘာဝအလေးကျပေါက်တဲ့အပင်နေနဲ့ဟိုဖုံးကွယ်သွားတာပေါ့အဲ့တော့အခုလက်ရှိမှာတော့စစ်ခွေးလို့ခေါ်တဲ့ဖက်စစ်ချမ်းပတ်တည်းရဲ့ဒီအခြေအနေကသူတို့ရဲ့တိုင်ရင်တချို့မှာပဲကြံခဲ့တာရှိတယ်။ဥပမာဒီမျိုးဆိုလို့ရှိရင်သူတိုင်ရင်ထဲမှာပဲချစ်ကုတ်ပြီးသူတို့မိသားစုတွေနေကြတယ်ခံစိတ်ဆင်နေကြတယ်။သူတို့အပြင်လုံးဝထွက်တာမရှိတော့ဘူး။ဒီပေါ်ကိုလည်းခါတိုင်းလိုကင်းထောက်လီရင်နေဒီလာပြီးတော့ဘုံကျဲတဲ့အခြေအနေမျိုးလည်းတိတ်မရှိတော့ဘူး။ဘာလို့ဆိုတော့တိုင်းပြည်နယ်လို့အနေအနဲ့မှာအာလေချောင်းနဲ့သူတို့လိုက်တိုက်ခိုက်ရတာများတော့လေချောင်းအန်တွေလည်းတိတ်မရှိတော့ဘူး။တော့ပြောချင်တာကမြို့ပြပြည်သူတွေပြန်လာနေပါလား။ဒီကြောင်ရံကိုဖက်စစ်ခွေးတွေအန်နေလည်းမရှိတော့ဘူးပြန်လာနေပါလားလို့ပြောစရာရှိတာပေါ့ဒါပေမဲ့သူတို့ပြန်လာလို့မရသေးဘူးဟုတ်တယ်အခုရပိုင်းတော်တဲမှာပဲတချို့သူ့အိမ်ကပစ္စည်းလေးပြန်တဲဖို့နဲ့အိမ်ချင်းလေးကြီးဖို့ဆိုတော့လာတဲ့ပြည်သူတွေပေါ့ဆစ်ချောင်းတွေကနေပြန်လာပြည်သူတွေမိုင်းနေမိကြတယ်ဖက်စစ်ခွေးတွေကသူတို့စခန်းဆွတ်ခွာသွားတဲ့နောက်မှာလူနေအိမ်တွေကြားထဲမှာပါနေမိုင်းအမြောင်များထောင်ထားခဲ့တယ်အခုဒီတရားထဲမှာကိုကျွန်တော်အခုဒါဒီမှာမိုင်းအကွေလေးမှာမိုင်းကွဲထားတာဆိုတော့အိမ်ဒီမှာအခုလိုကိုွေနိုင်တဲ့နေရာတွေမှာလူနေနိုင်တဲ့နေရာမျိုးစားဒီမှာသူတို့ကမိုင်းကြီးအများကြီးထောင်ထားခဲ့တာရှိတော့ပြည်သူတွေခြေောက်တွေအများကြီးပြတ်ကြောက်တန်ရာရကြတာရှိတယ်အဲ့တော့ကျွန်တော်တို့နေနဲ့အခုကျွန်တော်စဉ်းစားတာကျွန်တော်တို့မှာအခုဒီမြေတူးတဲ့မြေကော်ဆက်ကြီးတစ်ခုရှိတယ်ကျွန်တော်သိသိရမိထားတာပေါ့နော်ကျွန်တော်အဲ့ဒါနဲ့ကျွန်တော်ကော်မတီရံမုံငွေဖြစ်ဖြစ်ကျွန်တော်ပြည်သူလူထားလူနဲ့ဖြစ်ဖြစ်ကျွန်တော်အခုဒီဇယ်စီဝယ်ပြီးတော့ရတဲ့သမျှလမ်းကြောင်းဘေးတွေကိုစရှင်းဖို့ပေါ့နော်ဒီတိုင်းမြေရှုပ်ပြစ်လို့ရလားဆိုတော့လေရောက်အောင်ရနိုင်ပြီမဲ့သူတို့ရဲ့ဒီ16မိုင်းလို့နေမိုင်းလို့ပါလို့ဆိုတာကျွန်တော်ထင်တယ်ဘက်ဒီမြေတူးဆက်ကြီးနဲ့ဖိချပြီးကျွန်တော်အကုန်ရှင်းမှအန်နယ်ကင်းမဲ့တဘောမျိုးဖြစ်တယ်အဲ့တော့ပြည်သူလူထုအခုညင်းနေလဲကျွန်တော်တို့စပြီးတော့မြေနေမိုင်းနေရှင်းမှုစ조사တော့မှဖြစ်တယ်လို့နိုင်ငံတကာကိုလည်းကျွန်တော်ပန်ကြားချင်ပါတယ်ကျွန်တော်တို့ပြည်သူလူထု16ပြည်သူလူထုတွေအခုဆိုရင်သူ့ကိုယ်အိမ်ရှိအောင်သူတို့ပြန်လာချင်းပြီဒါပေမဲ့မိုင်းရှင်းပေးမဲ့အဖွဲ့အစည်းနဲ့မိုင်းစနစ်တကျရှင်းလင်းပေးနိုင်သော်မရှိသေးတော့သူတို့အသက်အန္တရာယ်အတွက်ပြန်မလည်နိုင်ရတာဖြစ်တယ်အဲ့တော့ဒီပြန်ဒီကျွန်တော်တင်ပြပါတယ်ကျွန်တော်စုကကားပါမောင်းရတယ်လမ်းဘေးကိုလုံးဝမဆင်းရဘူးဘယ်သူမှလမ်းဘေးကိုဆင်းမမောင်းနိုင်တဲ့အနေအထားရှိတယ်လမ်းဘေးဆင်းနိုင်တဲ့မိုင်းထဲမှာပဲအဲ့လိုဖြစ်နေတော့ဝိုင်းဝန်းကူညီပေးဖို့ကျွန်တော်မြေတားရက်ခံပါတယ်ကျေးဇူးတင်ပါတယ်ဗျကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်လေးစားတယ်ကိုနေမျိုးချင်းလေးစားဆရာကောင်းပါတယ်နောက်ဗီဒီယိုမှာတော့ကူစီပြောသွားတာကိုကျွန်တော်နားဆင်ကြည့်အောင်အေးစကားကိုကျွန်တော်ပြောချင်တာကြားပြီဆောင်းလုံးတွေနောက်လာတဲ့ပြည်တွင်းရဟာဒီနည်းနည်းပြောဦးမယ်တခါမှတော့မပြောဘူးဒါမျိုးကျွန်တော်ဘာကြောင့်မပြောလဲဆိုတော့ကိုလှုပ်ဖို့ရှိတာပဲကိုလှုပ်တယ်ဒါမှမဟုတ်မြင်လာပါများတော့ဒေါရတွေကထွက်ထွက်လာတယ်အဲ့ဒါဘာလဲဆိုတော့เนาะအခုလက်ရှိမြန်မာနိုင်ငံဟာငြိမ်းချမ်းနေတဲ့နိုင်ငံလားအေးချမ်းနေတဲ့နိုင်ငံလားပြည်တွင်းရဟာတွေပွဲပေါင်းအမျိုးမျိုးဖြစ်ပွဲပေါင်းအမျိုးမျိုးရှာเนาะပြည်ပရောက်နေတဲ့ဟာတွေကကိုယ်နဲ့မဆိုင်သလိုနေလို့ရပေမဲ့မနေဘဲနဲ့မျိုးစုံစ조사နေကြတယ်ချမ်းသာနေလို့조사နေနေတာမဟုတ်ဘူးထားစရာမရှိကြီးကြီးတက်ဖြစ်နေလို့조사နေတာမဟုတ်ဘူးအဲ့မရှိတဲ့ခွေးနဲ့ဇာတွေနဲ့စူးစမ်းနေကြတာ။ဘာဖြစ်လို့လဲကိုယ်နိုင်ငံမှာစောက်ပြက်တနာကင်းရှင်းပြီးတော့တိုးတက်တဲ့နိုင်ငံဖြစ်ဖို့အတွက်လုပ်နေကြတာ။အဲ့လိုအနေထားမှာပြည်တွင်းထဲမှာရှိတဲ့ဟာတွေနော် celebrity တွေရော family ဘယ်မတီတဲ့ဟာတွေရောအကုန်လုံးကတခိုင်ကြရင်လေသူတို့မင်းတို့နိုင်ငံငြိမ်းချမ်းနေတာလား။အေးချမ်းနေတာလား။ဟုတ်လား။အေးစစ်စစ်ဖြစ်နေတာကိုနေချင်လို့နေစားချင်လို့စားသွားချင်လို့တော့လာချင်လို့လာလို့ရတဲ့နိုင်ငံဖြစ်နေတာလား။တခါတည်းကြတဲ့နည်းနည်းစောက်အားလေးနာကြအောင်ဟုတ်တယ်လုံနေရတဲ့အတူတူတိပဟာတွေတော့မယ်နော်မျိုးစုံဒုက္ခတုက္ခမျိုးစုံကြားထဲမှာတော်ရဲခလေးတွေကြည့်နော်အဓိကဘာလဲအဲ့အနုပညာမဟုတ်အနုပညာရှင်လို့လို့ဟိုလို့လို့ဒီလို့လို့ထီးလို့လို့မှုလို့လို့ဟာတွေဟမ်အိုးတခါတည်းကြလို့ရှင်လေမျက်လုံးနောက်နေတယ်ဘာတွေလဲမဟုတ်မအာမနာကြတာလားအာနာသိန်းသာသာကလက်တီးလက်မောင်းတမ်းပြီးတော့ဒို့အေးဒို့အေးထွက်အောင်เนาะတစ်ဖက်ကနိုင်မလားလို့နိုင်လို့ရှင်အိဆောက်ခွက်တွေဖြာဝင်ခင်းမှုဟမ်အချင်းတွေလည်းမကောင်းအောင်ကြာလည်းကြာမယ်ဒီအိဆောက်ကြီးကပေးဆက်မှဖြစ်မဲ့အရာကြီးဖြစ်ခဲ့ဖြစ်ကောအရှိုးအရှိုးနဲ့ဟမ်အဲ့ဒီအမှုပညာရှင်ဆိုတဲ့ဟာတွေဖာတယ်တွေဖာကောင်းတွေထိတ်ဆုံးอ่ะဟမ်အကောင်လုံးထွက်ပြီးတော့ကိုယ်နဲ့မဆိုင်သလိုနေမတိနိုင်ငံရေးကသူတို့နဲ့မတက်ဆိုင်သလိုပဲမဟုတ်ဘူးမှန်တယ်မလုပ်ပါနဲ့လူတိုင်းကကိုယ်လုံးတယ်လို့လုံးလို့မရဘူးသဘောပေါက်တယ်ဘလူတွေကတောင်နဲ့တောင်အကြောင်းမတူဘူးဒါပေမဲ့လို့တစ်ဖက်ရန်တူအားပေးတဲ့ပုံစံတော့မလုပ်ကြနဲ့လေဟုတ်တယ်မလားဒါပေါ့အာယုံတွေလွှဲတဲ့ဟာမျိုးတော့မလုပ်ကြနဲ့လေမသားအိမ်လိုစစ်တင်မဲ့နေတဲ့နိုင်ငံမင်းတို့နေတဲ့နိုင်ငံမင်းတို့ကဟိုကဒူဘိုင်းလိုမျိုးတိုးတက်နေတဲ့နိုင်ငံအောင်မနေလား
ဟမ်စင်ကာပူမျိုးစီမံပြည့်ဝတဲ့နိုင်ငံအောင်မြင်နေတာလုံခြုံတဲ့နိုင်ငံအောင်မြင်နေလားကမ္ဘာပေါ်မှာစုပ်ပြတ်ဆုံးတိုင်းပြည်ဖြစ်နေတာအဲ့ဒီအချိန်မှာမလုံနိုင်ရင်ထိုင်းနေ public တက်ပြီးဖိနှောက်တက်မရအပြနဲ့လုံနေတဲ့လူတွေစိတ်ပြတ်ဖို့ကောင်းတယ်ဗျနော်တကယ်ပြောတာအဲ့တော့ကိုမလုံနိုင်လို့အပြစ်မပြောဘူးလူတွေအကြောင်းအမျိုးရှိတယ်ဟုတ်တယ်မလားတို့မင်းသားမင်းသမီးတွေတော်လိုင်းလုံလို့နော်တစ်ဖက်ကစစ်ကောင်စီရဲ့ဒုက္ခပေးမှုကိုခံပြီးတော့ဖန်ခံထိတဲ့လူတွေရှိတယ်ထောင်ကျတဲ့လူတွေရှိတယ်ဖန်ခံမထိတဲ့လူတွေရှိတယ်ဒါပေမဲ့တို့လူမျက်စိနှာအောင်မနေကြဘူးတို့ကတို့လွတ်လွတ်ကင်းကင်းနေကြတယ်တော်သေးတာပေါ့ဟုတ်တယ်မလားဒီအချိန်ကမင်းတို့အတွက်အလုံးမလုံးလို့လည်းထမင်းငတ်မဲ့အချိန်မဟုတ်ဘူးမင်းတို့ဘဝအလုံးမလုံးလို့ထမင်းငတ်မဲ့ဆိုရင်တာမန်အခြေခံလူတန်းစားတွေအကုန်လုံးမသာပေါ်ပြီးအယိုးကျကုန်ပြီဒါပေါ့အဲ့တော့မှမင်းတို့ထမင်းငတ်မှာအခုတာမန်အခြေခံလူတန်းစားတွေတောင်ကုန်ယုံလုံနေသေးတယ်မင်းတို့အလုံးမလုံးလို့တော့မင်းတို့ထမင်းမဲ့ငတ်ဘူးနော်အဲ့တော့လိုင်းပေါ်တက်ပြီးတော့ဖိန်တက်တက်မရကြနဲ့ဒီနိုင်ငံမှာလုံနေကြတယ်သူများတကကြီးမင်းတို့မလုံနိုင်ဘူးလားမလုံနိုင်အေးအေးဆေးဆေးနေကြရန်သူအတွက်အားပေးအားမြတ်ရောပြုတ်အောင်မလုံနဲ့နော်တော်လိုင်းင်းနဲ့ပတ်သက်တဲ့တည်င်းတွေဖုံးအောင်မလုံနဲ့ဟွန်းအဲ့ဒါဆိုရင်မင်းတို့ဘလူးမဘာမပြောဘူးကျွန်တော်ဒီလိုမျိုးစကားမျိုးတွေဒီလိုဟာမျိုးတွေပို့မျိုးတွေတခါမှမတင်ဘူးကျွန်တော်ထောက်ဖို့တယောက်ထောက်ဖို့အလုပ်ပဲလုပ်တယ်မဆိုင်နိုင်ကျွန်တော်မပြောဘူးလူများကိစ္စဝင်မပြောဘူးဒါပေမဲ့အခုကလွန်လာတယ်ဗျာကြည့်လိုက်ရင်တင်းတင်းမြန်မာပြည်မှာလေအော်မတိလို့ရှိရင်ငါတို့တွေကတော့အသေးလေးလုပ်အတူတူကတော့သူတို့နဲ့မဆိုင်သလိုပဲပျော်ပါပြီးတော့နော်တည်င်းတွေဖုံးအောင်ပြန်ပြီအွဲတခုပြီးတခုထွက်လာပြန်ပြီဘာတွေဘာတွေမှန်းလည်းမသိဘူးရှုပ်ချက်ကိုခန့်နေတယ်နောက်ဆုံးဟုတ်တယ်မဟုတ်ဘူးလေနိုင်ငံตายနေတာမဟုတ်ဘူးလေနိုင်ငံပြက်နေတယ်နော်အဲ့တော့အစအရေကစစ်တပ်ဘက်ကိုရက်တယ်ဆိုရင်မပြောဘူးအခုကျွန်တော်ပြောတဲ့လူဒီကိုဘက်စစ်တပ်ဘက်ကိုထောက်ခံတဲ့ဘောမတွေကိုပြောတာမဟုတ်ဘူးနော်ဟိုလိုလိုဒီလိုလိုထီးလိုလိုမှုလိုလိုလောက်တဲ့ဟာတွေကိုပြောတာနော်ကိုယ့်ကိုယ်စောက်ရှက်ရှိကြစောက်ရှက်ရှိကြဆိုတာတော်လိုင်းပြီးကသားနေလို့စောက်ခွက်တွေဘယ်ဘက်ကလက်ရက်တက်ထားတယ်တော်လိုင်းပြီးလို့ရှိရင်လည်းမှတ်ထားတော့ဟုတ်တယ်မလားဟိုဘက်ပေါင်ပြစ်ကက်လိုက်ဒီဘက်ပေါင်ပြစ်ကက်လိုက်စိတ်ကိုင်းစီတော့မလောက်ကြနဲ့လောက်ကတဲ့ဒူတွေဘောကရင်နာဖို့ကောင်းတယ်ကွာလောက်ပေးဆက်နေတဲ့ဒူတွေအများကြီးရှိတယ်တော်လိုင်းကြီးမှာအပေါ်ရန်ရေပေါ်စီတွေကိုကြည့်ပြီးတော့တော်လိုင်းကြီးကိုမစော်ကားကြနဲ့ဟုတ်တယ်ဘောကနဲ့ရင်ပြီးပေးဆက်နေတဲ့ဒူတွေအများကြီးအတက်နဲ့ရင်ပြီးပေးဆက်သွားတဲ့ဒူတွေအများကြီးအဲ့ဒီလူတွေကိုမင်းတို့အားနာကြเนาะအဲ့တော့အပေါ်ရန်ရေပေါ်စီတွေကြည့်ပြီးတော့တော်လန်ရေကိုကပြက်ကချော်မစော်ကားနဲ့အရန်တန်မိုးကြီးတယ်ဟုတ်တယ်မင်းတို့တွေမပေးဆက်နိုင်ရင်ဘေးမှထိုင်းနေဒါပေမဲ့ရန်သူအားပေးတော့မလုပ်ကြနဲ့ရန်သူအကြိုက်တရင်တွေဖုံးတာတော့မလုပ်ကြနဲ့เนาะနည်းနည်းလေးစောက်ရက်လေးရှိကြလူလိုအတိတ်တရားလေးရှိကြကျွန်တော်ဒီလိုမျိုးတခါမှမပြောဘူးဒီတခါတော့ပြောပြီဗျာเนาะမခံနိုင်တော့ကြည့်ရတာတခါကြရင်စောက်လုံးတွေနောက်ဝါးကြီးလို့ဟုတ်တယ်စလုံးတွေတအားနောက်တယ်ကွာတချို့အဆူတို့တွေနော်အတူတပြက်ဆူတို့တွေတတိထချက်နော်အဆူတို့တွေခင်ဗျားတို့ပွေးတက်ရင်တက်နော်ပြီးသူတွေမြောင်းဗီဒီယိုတွေဟာတွေမလောက်နဲ့တချို့အယူဆေးလီတွေ TikTok ဆေးလီတွေ Facebook ဆေးလီတွေနော်ခင်ဗျားတို့ follow တွေနင်းနေများလာပြီဆိုတော့မင်းသားမင်းသမီးတို့ခင်ဗျားတို့အထင်ကြနေတာခင်ဗျားတို့ဘဝကိုခင်ဗျားတို့မတည်တာခင်ဗျားတို့မျှော်လင့်ချက်ကိုလုံးဝမတည်တာအခုလက်ရှိလောလောဆယ်ပြီးသူတွေကြိုက်တဲ့ဘာညာခင်ဗျားတို့မှာဒီစခွေအာနာစင်ကနောက်50နှစ်ပြအောက်ချောင်းခင်ဗျဘာမှမဟုတ်ဘူးအများဆုံးတစ်နှစ်နှစ်နှစ်ပဲခင်ဗျနာမည်ကြီးတော့မှာခင်ဗျဘဝပြတ်မှာနိုင်ငံမကောင်းရင်နာမည်ကြီးရင်လည်းအလကာချီထောက်ပဲစားမှာချီပေပဲစားမှာအွန်လိုင်းမှာဈေးရောင်းတဲ့လူတွေကလည်းဒီလိုပါပဲကျွန်တော်တို့ကဖြည့်ပြည့်ဖက်မှလည်းမပါဘူးစခွေဖက်မှလည်းမပါဘူးအလီမှနေတယ်အလကာကောင်တွေမမဆောင်တော့အများကြီးပဲ Iron Cross မှာလည်းတက်နေပြီဝိုင်းဝိုင်းတော့ဇောပိုင်တို့ဘာတူလဲနော်နော်တို့ရှိုးတွေလောက်နေကြတာခင်ဗျားတို့လည်းတတိထချက်ကွာနော်တတိထချက် ICP ဖြစ်ဖြစ်ဘေဘန်ဘေဖြစ်ဖြစ်အခုချိန်မှာရှိုးလောက်ရင်လည်းပြီးသူမြောင်ဗီဒီယိုမတင်နဲ့အဲ့ဒါပဲခင်ဗျားတို့ဗီဒီယိုကြောင့်ကျွန်တော်တို့တော်လှန်ရေးတိတ်ခါကြတယ်နားရည်လားအဲ့ဒါပဲဟုတ်ကဲ့ပါတုံးချင်းတော့ဒီနေ့တော့ဒီလောက်ပါပဲနော်ကျေးဇူးများချစ်တင်ပါတယ်ကျမကြီးခွစိတ်ကြောက်ပါ I love you all